泡皮蛋，刚片比较塞呗。塞在路马来走路行人，都刚片蛋，这么人们人会买来，所以刚片蛋。阿弟老表这么塞泡皮蛋，谁的哟？你那塞开没？你人们人会？谁的路马挖出来这啥？谁的路马挖到厂内让回来路来安娘？不好，松山市谁他那 CID 我流出拥挤阿他比。တမတမကြတဲ့ CID ဖြစ်လာစေဖို့ဆိုပြီးဇွန်လ၈ရက်နေ့ကရန်ကုန်မြို့တော်ခမ်းမရှိမှာဒေါ်တင်စာမောင်မောင်တရားကိုတကူတော်ဆန္ဒပြခဲ့ပါတယ်။ငွေကြေးကိစ္စနဲ့တရားစွဲခံထားရတဲ့ဒေါ်တင်စာမောင်မောင်ဟာတရားစွဲသူဖက်ကငွေချေးစာချုပ်နှဆောင်ဖြစ်နေတာကိုတရားစီရင်ရေးကမမှန်ကန်ကန်ဆုံးဖြတ်ပေးဖို့နဲ့စာချုပ်အတုပေါ်ကလက်ပွေရလက်မှတ်အတုအတွက် CID ရဲ့ထွက်ဆိုချက်တွေကိုမကျေနပ်လို့အခုလိုဆန္ဒပြခဲ့တာဖြစ်ပါတယ်။ဟောကျမကအော်ငွေလိုလို့သူများထဲမှာပစံသိန်းတရားကချီးတယ်ချီးတဲ့ချိန်မှာစမစာချုပ်အလွတ်ပေါ်မှာလက်မှတ်တစ်ခုနဲ့လက်ပွေတစ်ခုရေးခဲ့ပြရတယ်အခုကျမတရားဆွဲတဲ့ချိန်မှာစာချုပ်ကနှစ်ဆောင်ဖြစ်နေတယ်စာချုပ်အတုတစ်ဆောင်ထပ်လုပ်ထားတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျမတရားစီရင်ရေးကိုပထမအချိန်ဆန္ဒပြပြီးသွားပြီတရားစီရင်ရေးဖြောင်းမတ်မှန်ကန်မှုမရှိဘူးဆိုပြီးတော့အခု CID မှာစစ်ဆေးခွင့်ရတော့တယ် CID ကလည်းထုံနည်း၎င်းပဲ CID ကဖြောင်းမတ်မှန်ကန်မှုမရှိဘူးကျမလက်မှတ်လက်ပွေမဟုတ်တဲ့ဟာကိုရိုးရိုးမှန်မလို့နဲ့ကြည့်ရင်တော့ဒီလက်မှတ်လက်ပွေအရက်အစွဲတွေမတူတဲ့ဟာတော့မှ CID ကကျွမ်းကျင်တဲ့ပညာရှင်တွေကတူပါတယ်ဆိုပြီးတော့သူတို့မှတ်ချက်ပေးလိုက်တော့ကျမ CID ကိုမကျေနပ်လို့ဆန္ဒဖော်ထုတ်တာပါဒေါ်တင်စာမောင်မောင်ဟာဘကိုးတရားရုံးမှာငွေကြေးကိစ္စနဲ့အမှုရင်ဆိုင်နေရတာတစ်နှစ်ရှိနေပါပြီအမှုကိုဆက်ပြီးရင်ဆိုင်သွားမဲ့ဒေါ်တင်စာမောင်မောင်ဟာရန်ကုန်ကနေနေပြည်တော်မှာရှိတဲ့ CID ယုံပြည်ထရေးဝန်ကြီးယုံနဲ့တမရအိမ်တော်ရှိအထိတွားရောက်ဆန္ဒပြအောင်မယ်လို့ပြောပါတယ်ဒါဟာတရားစီရင်ရေးကိုဆန္ဒပြတာမဟုတ်ပဲ CID ရဲ့တမတမတ်မကြောက်မှုကိုပြည်သူတွေကိုတိစေခြင်းလို့လှုပ်တာလို့လည်းသူကပြောဆိုခဲ့ပါတယ်တရားဥပဒေစိုးမိုးမှုမရှိဘူးဖြောင်းမတ်မှန်ကန်တဲ့တရားစီရင်မှုမရှိဘူးဆိုပြီးတော့ကျမနေပြည်တော်အထိကိုဘကောခရိုင်တရားရုံးရှိကနေနေပြည်တော်ပြည်တော်စုလွှတ်တော်ရှိသည့်ကျမတကောတော်လမ်းလျှောက်ပြီးတော့ဆန္ဒဖော်ထုတ်ခဲ့တယ်အဲ့ဒီအတွက်ကိုကျမစစ်ဆေးခွင့်ရတယ်စစ်ဆေးခွင့်ရတော့အခု CID ကစောက်တလွဲအဖြေထွက်ခဲ့တယ်အဲ့ဒါကြောင့်မို့ယခုကတော့ဒါတရားရေးတော့မဟုတ်ဘူး CID ကိုဆန္ဒဖော်ထုတ်တာပေါ့